ထိုင်းမြန်မာနယ်စပ်မြို့တမျိုးဖြစ်တဲ့မဲဆောက်မြို့ပြင်ကအမိတ်တဟဲပြူပြီးအသက်ဆက်နေကြရတဲ့မြန်မာလူမျိုးတွေပါတနေ့တနေ့ဘဲချင်းရောက်လာမြန်မာမသိတဲ့အမိုက်ကားကိုထိုင်ဆောင်ကြရအမိုက်ကားရောက်လာပြန်တော့လေအမိုက်ထဲမှာကိုလိုချင်တဲ့ပစ္စည်းလေးတွေပါလို့ပါ냐အလူရဲ့တူးဆွားကောက်ယူကြရတဲ့အလုပ်ကတော့သူတို့တွေနေ့စဉ်လုပ်နေကြအလုပ်ပဲဖြစ်ပါတယ် ဒီအမိုက်ပုံကြီးဟာမဲဆောက်တမျိုးလုံးမှာရှိတဲ့ဆုံးဖြတ်အမိုက်တရိုက်တွေနဲ့အညေကြီးတွေလာပြီးစုပုံနေတဲ့နေရာတနေရာလေးဖြစ်ပါတယ်။ဒီအမိုက်ပုံကြီးရဲ့တက်တန်းဘလောက်ရှိပြီဆိုတာကိုဘယ်သူမှအတိအကျမသိရပါပဲ။အမိုက်ပုံကြီးကိုလွန်ခဲ့တဲ့12နှစ်လောက်ကတည်းကရောက်လာပြီးနေထိုင်နေကြတဲ့သူတွေလည်းရှိပါတယ်။ ခုလိုဟောင်းနှံပုံဆွေးနေတဲ့အမိုက်တရိုက်တွေအညစ်အကြေးတွေကြားထဲမှာဖြစ်သလိုနေဖြစ်သလိုစားပြီးအသက်ဆက်နေကြရသူတွေအားလုံးဟာမြန်မာလူမျိုးတွေကြီးပဲဖြစ်ပါတယ်။စုစုပေါင်းအယောက်နေရာလောက်ရှိတယ်လို့သိရပါတယ်။ အနမ်းသက်တွေကမကောင်းကျမ်းမာရေးနဲ့ညီညွတ်မှုရှိတဲ့ဒီလိုနေရာမျိုးမှာကျွန်တော်တို့မြန်မာနိုင်ငံသားတွေဘာလို့လာပြီးတော့အလုပ်လုပ်ကြနေကြရတာပါလဲသူတို့ရဲ့ဘဝအမှန်တွေကိုဒီအလုပ်သမားတွေကအခုလိုပြောပြခဲ့ပါတယ်ဒီကိုရောက်တယ်ဆိုတော့အဲ့ဒီပေါ့ကိုယ်ဆွေမျိုးတွေကဒီမှာအရင်သူတို့ရောက်နေတယ်အလုပ်လည်းလုပ်စားနေတော့အောက်မှာလည်းအလုပ်အကင်မရှိစားဝတ်လေးအဆင်မပြေပါ냐ဆိုတော့ဒီက
ဒီနေရာမှာလာပြီးအလုပ်လုပ်နေကြတဲ့လူတွေရှိပါတယ်။ ညနေငယ်ကဟော့ဒီလိုအမိုက်ပုံမှာနေတာတော့နေထိုင်ခွင့်ဆာရွက်စာတန်းတစ်စုံတရာမရှိတဲ့အလုပ်သမားတွေအတွက်အမှန်တကယ်ကလုံခြုံမှုရှိပါသလား။ဒီအမိုက်ပုံကြီးမှာလေးနှစ်ကြာအလုပ်လုပ်လာခဲ့တဲ့မတန်းရင်ကအခုလိုပြောပြပါတယ်။မနက်လို့ဖမ်းမဆိုရင်ညတည်းဆောင်ကြတာပေါ့ကလေးတွေနဲ့ခြိသွားတော်တော်မှတပုံးနေကြတာ။အချိန်နေနားထောင်ပြီးသွားရေးအေးဆေးသွားပြီးဆိုရင်ပြန်လာကြတာပေါ့။အထုပ်တွေကို
ไอ้นิวแลชิวาเดไอ้นิวแลย้ายเผ่าอ่ะเนาะไอ้ชิวาเดไอ้นิวไอ้นิวก็สิเก้าหน้าหาได้ตัวอยู่ว่าล่ะจ้ะ ซีเนียร์วินนั่นล่ะเนี่ยเช่นนิมิวมาลูจีรินนี่ดูบ่ว่าเอ๊ะขาดีล่ะเนี่ยตัวข้าวิ่งข้าซีบีแค่นี้ใจอะตุรีก็รอลูลามันยาวดีเลยยินตัวเองเลยรีบไปดีไม่บ่งจีมาเรนช่วยไม่ยาวดีเลยคลีจีด้วยฮะแต่ยาเล่าชีเดียวตียาบ้างอนาคตสุราตีจ้าจีอาโมมชีเดียตุรุรีเอ๋บว่าฮะดีไม่บ่งจีมาสาเกเรือสุยามาบ้างไม่บ่งมาโมยไม่บ่งว่าจุยเดียตุรุรีเอ๋นาคตด้วยเป็ดดอมยามาเต้าบ้านอะไรมาเลย
ปรมาสงวันอเนกสงก็บาเลยสรแล้วทีมาชินเนี่ยหลูนี่ปรมาหลูเปียวนี่ล่ะวะวันอเนกสงผิดอ่ะวันอเนกสงมั้ยปรมาสงอุเซนซะတွေ့တယ်ဒီညမှာဟိုးဘက်မှာတောင်ဘက်မှာတောင်ဘက်အချမ်းမှာမှာသူအပုံရင်းနောက်မှာသူတို့နေကြတယ်နေကြတဲ့အချိန်မှာပรมาสงตั้วတွေ့တော့အားလုံးကဘမဟာလူတွေပြောနေကြကိုယ်ကလည်းအဲ့ဒါတွေအကုန်လုံးနားလဲနေအဲ့ဒီမှာကိုယ်ကဝမ်းအနေဆုံးဖြစ်တာဟာငါတို့လူလူတွေ ခင်ဗျဖွင့်ပြတိုးတက်ပါတယ်ဆိုတော့တန်ပြီးရလူတွေဒီပုံမှာရောက်လာပြီသူများနိုင်ငံမှာဒါပြီးတော့ဒီလိုအမှိုက်မကြီးမော်နေနေကြပြီဆိုတော့အဆင့်အတန်းကဘလောက်ထိဆိုးရွားသွားပြီဆိုတာကိုကအဲ့ဒီမှာတော်တော်လေးကိုတာဝန်ကရမိတာပေါ့ပုံမှန်အားဖြင့်ပလတ်စတစ်တကီလိုကိုတစ်ဘက်ခွဲရတော့ညာလဲအဝယ်တိုင်တွေကဖြတ်ပါသေးတယ် သူတို့အတွက်တရက်ကိုဗန်90ရရတယ်ဆိုရင်ပဲမိသားစု9ယောက်စားလို့လောက်တယ်လို့ဆိုပါတယ်အခုလိုနေရာမျိုးမှာလာပြီးလောက်ကင်စားတော့နိုင်ဖို့အတွက်ပွဲစားတွေကိုမြန်မာငွေ9000ကျပ်ကနေ2000လောက်အထိပေးပြီးရောက်လာကြတဲ့သူတွေရှိတယ်လို့တချို့လူတွေကြတော့လာစရာလမ်းစိတ်မရှိလို့ရှိတဲ့အိမ်ကလေးကိုထုခွဲရောင်းချပြီးလမ်းစိတ်လှုပ်လာတဲ့အတွက်မြန်မာပြည်မှာနေစရာအိမ်ရေလို့တော့မရှိတော့ပါဘူး ရှိတဲ့လူကတော့ရှိတယ်ပဲကျွန်တော်ကြတော့မရှိတော့ဘူးမရှိတော့ဘူးဆိုတာအဲ့ဒါလေးရောင်းပြီးတော့ဈေးစကားလုပ်ပြီးတူတက်လာတော့တာမန်လူရန်စားတွေအတွက်တော့ကိုပြီကိုရွာထက်ပို့ပြီးနေထိုင်လို့ကောင်းမဲ့နေရာကိုရှာဖွေတွေ့နိုင်မယ်မထင်ပါဘူးသို့တော်လည်းမတန်းရင်ကတော့မြန်မာပြည်မှာနေရတဲ့အခြေအနေနဲ့ဒီအမှိုက်ပုံကြီးမှာနေရတဲ့အခြေအနေကိုအခုလိုနှိုင်းယှဉ်ပြောပြပါတယ်ဟုတ်အောက်မှာအဆင်မပ
ဒီမှာတော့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 ဒီမှာတ
Dilo senyai mui di mu cini suji dega, nama lumiu di ibu aku, betul riga labi kedai nai bahamle. Belu cini riga nama lumiu di ku senyai di nega ni jontuan nai aw pandi bi nai male. Lashi cini ya suri no nama lumiu di dia cini zurega jontuan nai bo alam wini dide sura ku tontat timbalaya barek mian.